နာမည်ကဒေါခင်သေးကြီးပါလွန်ခဲ့တဲ့15နှစ်လောက်တည်းကအန်တီမူတာသာသနာပါဝင်အပြီးဝင်သွားပါအန်တီမိဘနှစ်ပါးကတော့ငင်းစားကျောင်းဆရာကြီးကမှငင်းစားကျောင်းဆရာမဒေါ်ဟာနုလို့ပါအခုရန်ကြီးမြို့နယ်အမကန်နေရန်ကြီးကျောင်းနေရာဖြစ်လာမယ်ကံတဲ့ကြီးရွာကြီးတော့1946တည်းကနေပြီးတော့စတင်ရောက်ရှိလာတယ်ပေါ့နော်ဒီရရွာမှာရှိရဲ့တကြီးရရွာလူကြီးအဲ့အချင်းရပေါ့နော်ရမီရဖရဲ့ဒီအန်တီဖေဖေရဲ့ကျောင်းထူထောင်ခြင်းနဲ့သူ့ရဲ့အရေးချင်းဟိုယုံကြည်ပြီးသားပေါ့နော်အန်တီဖေဖေရဲ့တည်င်းလေးရပြီးသားပေါ့အခြားနေရာမှာအဲ့တော့သူတို့နေရာလဲအန်တီဖေဖေလူချင်းနဲ့ဒီចောင်းဖြစ်လာဖို့ចောင်းသားဖြစ်လာဖို့တောင်းယူနေတယ်။အန်တီဖေဖေကလည်းចောင်းဖြစ်အောင်ထူထောင်နိုင်ရမယ့်လူဖြစ်တယ်ဆိုပြီးအန်တီဖေဖေကိုတောင်းဝင်ပေးခဲ့တာပေါ့နော်။အဲ့တော့ရက်ရွာចောင်းပေါ့တားရဲ့။ရက်ရွာចောင်းဆိုအဆောက်ဦးဟာရက်ရွာចောင်းရဲ့ဇေယျကြီး၊ဘုံကြီးចောင်းဇေယျကြီးပေါ့မှာစတင်ចောင်းကိုတင်တယ်။တရတကြီးကလာတဲ့အန်တီမိဘမိသားစုပါလေ။ဒီចောင်းမှာပဲအတူတူចောင်းနဲ့ပဲဇေယျပေါ့မှာအတူနေထိုင်ပြီးចောင်းကိုစတင်တည်ထောင်စတင်ခဲ့တာပေါ့နော်။ဒီကျောင်းဝင်ပေးထားတယ်ဖေဖေကိုအရင်ပေးထားတယ်ပေါ့နော်နေထိုင်ခွင့်ဆရာကြီးခွန်မောင်ကတော့ဒီကျောင်းနဲ့ရှိကိုရှိရမယ်တခြားတနေရာနေပြီးတော့ကျောင်းလာတက်မယ်လုပ်မယ်ဆိုရရလူကြီးကလက်မခံဘာလို့ဆိုဒီဆရာပြောက်သွားမှသူတို့ကြောက်တယ်ဒီမှာအခြေတခြားရှိမှဒီကျောင်းကိုထူထောင်နိုင်တယ်အဲ့ချိန်မှာအင်္ဂလိပ်ကျောင်းတွေရှိရသားရဲ့ news paper ကျောင်းတွေရှိပတ်စံရှိသားသမီးအစိုးရဝန်ထမ်းတော်တော်တင့်တင့်သာတက်နိုင်တယ်အခုကအန်တီဖေဖေထူထောင်တာအခြေခံအောက်ခြေခံလူထမ်းစာလုံးဝပညာသင်စိတ်မရှိပဲပညာသင်နိုင်တဲ့ကျောင်းရရလူချင်းနဲ့အန်တီမိဘထူထောင်တာအန်တီဖေဖေထူထောင်တာပေါ့နော်အဲ့တော့ဘလို့ခေါ်လဲဆိုတဲ့အခါကျတော့အန်တီဖေဖေဟာဒီเจ้าမှာရှိကိုရှိရဒီเจ้าဝင်းထဲမှာနေရာပေးကိုပေးရလူကြီးတွေကအဲ့အချိန်အိုက်ကာလာပေးခွင့်ရှိတဲ့လူတွေပေါ့နော်ရမီရန်ဖာတွေเจ้าလူတွေเจ้าသားမိဘတွေနောက်ရရတကြီးမှအစပါတိုင်းအားလုံးလူကြီးကဆရာကြီးခွန်မောင်ဟာဒီเจ้าနဲ့เจ้าအဆောက်ဦးတဖြည်းဖြည်းတိုးချဲ့လာရင်လည်းเจ้าနဲ့ကင်းလွတ်တဲ့နေရာကျောင်းရဲ့ပညာရေးဘာညာတိုးတက်မှုလည်းမထိခိုက်နေတဲ့ဟိုးကျောင်းကအနောက်တောင်လေးမှာအရင်ဦးဆုံးကျောင်းအိမ်နေရာလေးကိုပေးအပ်ခဲ့တာပါဗျာ။အဲ့ရည်ချင်းမြင့်ပြီးတော့မှဒီကျောင်းကိုထူထောင်မှာအမကနဲ့ရန်ကင်းလေးစပြီးတည်ထောင်တဲ့အချိန်ကစပြီးတော့ပေါ့နော်။ယခုလက်ရှိအထိကျောင်းနဲ့အတူတူအန်တီမိဘနှစ်ပါးဖေဖေကကျောင်းအိုမမေကကျောင်းဆရာမပေါ့နော်။ရက်တီလာကအခုထိပါတယ်။နှစ်60မိသားပါ။အန်တီနေထိုင်တဲ့အိမ်လေးကအခု17ပြည့်ပတ်လည်ယာယီအိမ်လေးပါပဲ။အဲ့ဒီမှာအန်တီနေထိုင်တာ17နှစ်ရှိပါပြီ။အန်တီတို့အခုနေလာတဲ့ခါကျတော့တားရဲ့အဲဒီအကြောင်းရင်းကိုအခုပညာရေးပေါ့နော်ရန်ကင်းမြို့နယ်ပညာရေးမှူးပေါ့ပညာရေးမှူးနောက်ပြီးအခုလက်ရှိအကြောင်းဆရာမကြီးဒေါ်လလမော်နော်အခုအစ်တရလာ2010မှာရောက်လာတာပေါ့အရင်အကြောင်းဆရာကြီးဦးထွန်းကတော့သူတို့ညီကောင်တို့မအားလုံးဟာအန်တီဖေဖေရဲ့အကြောင်းတွေ့တပည့်တွေဆရာကြီးဦးထွန်းကအနှစ်20ပေါ့နော်ဒီအကြောင်းမှာအန်တီဖေဖေအန်တီဖေဖေအကြောင်းဆရာကြီးဦးခမောင်ပြီးတော့ဆရာမကြီးဒေါခင်တန်းတွေတော့ခင်တန်းနဲ့ပြီးတော့ဆရာကြီးဦးဝေထွန်းဆရာကြီးဦးထွန်းမိသားစုအားလုံးညီကောင်မအားလုံးဟာဖေဖေအကြောင်းထွက်တယ်အဲ့တော့ဖေဖေမိမိအကြောင်းထွက်ဆိုတော့တို့ကအထူးပြောစရာမလိုတော့ဘူးပေါ့ဒါရင်ဒါစစ်မြစ်တည်ပြီးသားပေါ့နော်ဆရာကြီးရဲ့ဒါမူလပထမပေးတဲ့အိမ်ဆိုတော့အခုရောက်လာတဲ့ဆရာမဒေါ်လှလမောင်ကြတဲ့ခါကျတော့အန်တီတို့နဲ့တက်တူရွယ်တူပါပဲသူကနောက်လူဆိုတော့မသိဘူးပေါ့နော်မသိတဲ့ခါကျတော့သူရဲ့ပညာရေးမှုရအန်တီတို့ဟာပညာရေးဝန်ထမ်းတွေမဟုတ်တဲ့အတွက်ကျူးကျော်ပါဆိုပြီးတော့စပြီးတော့ပြန်ထုတ်လာတာပေါ့ဒါပြောင်းရှိအဲ့တော့အန်တီနဲ့တကွပေါ့နော်အန်တီတို့မိဘများကိုမိနေတဲ့အတော်တော်စိတ်နှုမိသားစုအားလုံးကိုပါပြန်ထုတ်ပါတယ်အန်တီအနေနဲ့ကတော့ပေါ့နော်အန်တီစီးပွားထောက်ထောက်ကံကံမရှိဘူးအကူအထားမရှိဘူးအန်တီသမီးကလည်းပညာမစုံသေးဘူးအသက်ကလည်း19နှစ်အရွယ်ပေါ့နော်အဲ့တော့အန်တီဘဝအပြင်မှာရက်တီကိုအန်တီမှာတော်တော်ခဲယဉ်ပါလေဒါအန်တီပြောချင်တာကတော့ပေါ့နော်အန်တီတို့ရဲ့လူမှုရေးအခက်ခဲအန်တီတို့ဘဝရက်တီမှုလေးရယ်မိမသားတွေပဲဖြစ်တဲ့အန်တီအမအပြူကြီးပေါ့နော်အန်တီသမီးလေးတို့ဒီအန်တီအဖေဖေကိုဒီကျောင်းစားပြီးတော့ထူထောင်ခဲ့တဲ့နေထိုင်ခွင့်လေးပေးခဲ့တယ်ပေါ့နော်ဒီဆက်တွေနေရာလေးမှာဆက်လက်ပြီးတော့နေထိုင်ခွင့်ပေးမယ်ဆိုရင်အန်တီတကယ်ကျေးဇူးတင်ပါတယ်အားလည်းအားကိုးပါ